းဆောင်မင်းမော်ကွန်းကတော့မြန်မာနိုင်ငံဆီယနာရှင်လက်အောက်ရောက်ရှိပြီးဆီယနာရှင်ကိုတော်လှန်ခဲ့ရတဲ့တော်လှန်ရေးကြီးမှပြည်သူတွေနဲ့အတူပါဝင်ပြီးလမ်းထွက်ကလူထုလှုပ်ရှားမှုတွေမှာအားတက်သရောပါဝင်ခဲ့တာကြောင့်ပုံမှန်905ကကြီးဖြင့်မတရားမှုဖွင့်ခံထားရပြီးဘီကင်းရာကိုရှောင်တိမ်းနေရသူဖြစ်ပါတယ်မင်းမော်ကွန်းလိုပဲစစ်အာဏာရှင်ရဲ့အာဏာသိမ်းမှုကိုမခံနိုင်မဲပြည်သူတွေနဲ့တသားတည်းရပ်တည်ကစစ်အာဏာရှင်စနစ်ကိုတွန်းလှန်နေကြတဲ့အမှုပညာရှင်တွေလည်းအများကြီးပေါ်ထွက်လာတာတွေ့ရပါတယ်။ထို့ကဲ့သို့စန့်ကျင်တော်လှန်ခဲ့မှုများကြောင့်အမှုပညာရှင်ပေါင်းများစွာဟာပုံမှန်905ကကြီးနဲ့အမှုဖွင့်ခံထားရတာကြောင့်ဘေးလျာကိုရှောင်ပြေးနေကြသူများလည်းရှိသလိုအခုချိန်ထိမလွတ်မြောက်နိုင်သေးပဲဖမ်းဆီးခံထားရသူများလည်းရှိပါတယ်။တို့ပင်မယ်လေတချို့သောနုပညာရှင်တွေကတော့မိမိတို့နဲ့မဆိုင်သလိုပျော်ပါနေချတာကိုတရုတ်ဆောင်မင်းမော်ကွန်းကအခုလိုပဲထည့်ပြောလာတာဖြစ်ပါတယ်တရုတ်ဆောင်မင်းမော်ကွန်းက social punishment လုပ်ရမယ့်သူတွေတော်တော်များများ block list ထဲရောက်နေပြီပျော်နိုင်သမျှတော့ပျော်စမ်းတစ်ချိန်ပြန်တွေ့မယ်ဆိုပြီးသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားဖော်ပြလာတာဖြစ်ပါတယ်စိတ်ဝင်စားဖွယ်သတင်းအကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်လို့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ရှင်